มิงลาบายองซีตะเต็งงาถองมาอะยิงตันโบเลยปาเดตู้เยอเมียยาไข่นองวา15ยาไข่นองอเมียยาไข่นองตินทาบีดาရှိတယ်အဲ့ဒါဟိုမှာတီချာရိုးကပစ္စည်းတစ်ခုရဲ့အရင်တန်ဖိုးဘလောက်လဲဆိုတာကိုသိချင်လားအရင်တန်ဖိုးကတိတိကျကျမသိဘူးကိုကသိတာရောင်စည်းတန်ဖိုးပဲသိတာဒါဆိုရင်အရင်တန်ဖိုးရှာချင်တယ်ဆိုရင်ကိုဘလို့ရှာလို့ရမလဲဆိုတာကိုဒီနေ့ video lesson လေးမှာ sharing လုပ်ပေးသွားမှာဖြစ်ပါတယ်ဆိုတော့ပုံမှန်မူရင်းဈေးကဘလောက်လဲဆိုတာကိုမသိရဘူးမတိရတဲ့အတွက်ကြောင့်ခံမှန်းတန်ဖိုးအရင်ဆုံးရိုက်ထည့်လိုက်ဒါ1000ရိုက်ထည့်လဲရတယ်2000ရိုက်ထည့်လဲရတယ်3000ရိုက်ထည့်လဲရတယ်အဲ့ဒီရိုက်ထည့်ထားတဲ့တန်ဖိုးကို15ရာခိုင်နှုန်းတင်ပြီးတော့ရောင်းစည်းသတ်မှတ်လိုက်အဲ့တော့ဘယ်လိုတွက်မလဲဆိုရင်ညီမချင်းထိုးမယ်သူ့ရဲ့ခံမှန်းတန်ဖိုးမှတ်မယ်ပြီးရင်15ရာခိုင်နှုန်းတင်အောင်မှဖြစ်တဲ့အတွက်ကြောင့်မလို့ပေါင်းမယ်ဒီခံမှန်းတန်ဖိုးရဲ့အမြောက်15ရာခိုင်နှုန်းတင်အောင်မယ်အနားခောက်လိုက်တယ်ဒါဆိုရင်တို့ရခံမှန်းတန်ဖိုး1000ကို15ရာခိုင်နှုန်းတင်လိုက်တဲ့အချိန်မှာ1100နဲ့မှ90ရရတယ်။ဒီချေရိုးရဲ့ရောင်းစရာဘလောက်လဲဆိုရင်တသိန်းထဲမှာ900။ဘလို့တွက်မလဲဆိုရင်ကိုစီနဲ့တွက်လို့ရတယ်။ data တွေကိုသွား what if analysis ကိုသွားမယ်နော်။ဒီဟာလေးပေါ့နော်ဒါလေးကိုသုံးမယ်။ what if analysis ထဲကနေပြီးတော့မှကိုစီကိုသုံးမယ်။သုံးပြီးတော့ရင်ဆက်ဆဲဆိုတဲ့နေရာမှာကိုလက်ရှိအဖြေထုတ်ထားတဲ့1150ခံမှန်းရောင်းစရာကိုထည့်လိုက်တွဲလို့မှာကိုတကယ်ရောင်းနေတဲ့ရောင်းစည်းကိုအမှန်တကယ်ထည့်မယ်တသိန်းနဲ့9000ရောင်းနေတယ်ဆိုရင်တသိန်းနဲ့9000ရိုက်ထည့်လိုက်ချိန်ချင်းဆဲကကြတော့ဘယ်ဆဲကွက်ကိုချိန်မှလဲဆိုရင်ကိုခံမှန်းချေထည့်ထားတဲ့အမောက်1000ကိုဆက်လက်မှတ်လိုက် OK နှိပ်လိုက်မယ် OK နှိပ်လိုက်မယ်ဒါဆိုရင်ရောင်းစည်းတသိန်းနဲ့9000ဆိုတာဒီသူ့ရဲ့မူရင်းဈေးက9100ထဲမှာ300ရှိပါတယ်ဆိုတာကိုအပြေထွက်လာလိမ့်မယ်အဲ့တော့ကိုကရောင်းစည်းပဲတည်တယ်သူ့ရဲ့အရင်တန်ဖိုးကိုရှာကျင်နေဆိုရင်ဒီနီလန်းလေးနဲ့သုံးပေးရမှာဖြစ်ပါတယ်ပထမဆုံးတစ်ချက်အနေနဲ့ကတော့ရောင်းစည်းကိုခံမှန်းတန်ဖိုးနဲ့ function တွက်ပေးထားရမယ်ဒုတိယတစ်ချက်ကျမှကိုစီနဲ့ပြန်ပြီးတော့မှကိုလိုချင်တဲ့ပုံစံကိုပြန်ပြီးတော့မှတွက်ပေးရတယ်အဲ့တော့ကိုကဒီလိုမျိုးသုံးချင်တဲ့ကိုရဲ့အရင်တန်ဖိုးဘယ်လောက်ရှိလဲဆိုတာကိုတီချာတို့ကသိချင်နေဆိုရင်တော့ဒီ function လေးကိုသုံးပေးရမှာဖြစ်ပါတယ်အဆင်ပြေပါစေရှင်တကယ်ချင်းလေးကိုလည်း sharing လုပ်ပေးတော့ပါအောင်နော်